အလုံးမင်္ဂလာပါကျွန်တော်ချိန်နေနေပြန်လဲကြိုဆိုလိုက်ပါတယ်ဒီဗီဒီယိုကိုတော့ကျွန်တော်မောင်ခိုရဲ့အပိုင်းရဲ့အဆက်ပါနော်မနေ့ကကျွန်တော်တို့အရာပိုင်းမှာကျွန်တော်လူတယောက်မြို့ရခိုးဝင်တော့ပါနော်ဒါကျွန်တော်လည်းမဖမ်းနိုင်ဘူးโอเคဒီနေ့အပိုင်းဘယ်လိုဆက်ပြစ်မလဲကျွန်တော်တော်ကြည့်ကြတော့ပေါ့โอเค let's go ဟိုယာRadio Ciaza, aggregato di forza Kaine, ora we have lost contrast with the ground. Forza la da, yo forza la, ba jang ne forza la le jang ne. So there's an impossible captain so le. Ba pyo le mde, ba jang pyo chin le jang ne mde. Forza la bo aku a.အကြောင်းတော့ကိုတို့ပြောပြပြလား။ဘာအကြောင်းတော့ကျွန်တော်မသိဘူး။ပြင်သွားမှာ။အော်ရောက်တနေ။ကျောက်ဆိုင်။ဘောဇာဝရီရှိုးအစ်ကရမိုးသေးဗျာ။ Good luck combe and take care ဒီထားလေ။ကျောက်စခန်းပြန်တော့ဒီကခုနကျော်ပြန်ဆော့တာကျွန်တော်ပြန်တော့ဖမ်းလိုက်အဲ့ကားမနေရကားပါတော့အခုကျွန်တော်ပြေးသွားမှလည်းမသိဘူး Get in contract with sergeant မြို့တော်ခုတည်းတော့တော့ခိုင်းတယ်ပြေးတော့တော့ခိုင်းနေတယ်ရေဘောပြေးသွားမှာetto per botni apparatnio problema zadon etto zalisno လည်းမသိဘူးပြေးသွားခိုင်းနေတယ်ဒီတော့အင်ဂျင်နိုးလောက်လေအော်ဒီစောမျိုးကိုတော့ခိုင်းတာပါဒါတော့ခိုင်းလိုက်မယ်အဲစောမျိုးကိုတော့ခိုင်းတာတော့လိုက်တော့ဗောနစောမျိုးလေးကိုအင်းတော့ကြည့်လိုက်မယ်ဒါတော့ခိုင်းလိုက်မယ်ကျွန်တော်လည်းမသိဘူးအဲစောမျိုးမှာဆိုဖုန်းဆက်လာအထာရရှိတယ်ဗောဖုန်းဆက်လာပါအကြောင်းလို့မသိဘူးလမ်းမလမ်းမလမ်းတယ်ကျွန်တော်ကလောစေဆောမေကိုတောင်းနေတာပါเนาะโอเคကျွန်တော်ဗီဒီယိုလေးကိုတပတ်ချင်ရယ် like share လေး subscribe လေးလုပ်ပေးပါအောင်ပြโอเคအခုကျွန်တော်ဆောမေကို attack တောင်းရပါတယ်ဆောမေရဲ့ဘိုင်းလေးဆောမေရဲ့နေမြို့ရွာရွာတင်ကျွန်တော်ရှင်ဆောကိုဘုံဖုန်လေးကောင်းတယ်要洗澡了没？要洗澡了，要洗澡了，小美女。Okay, kalau sejauh ini dia itu ini mana? And it's be the beginning of good cooperation. Tahu kan? Yeah. Oh, cuma le, wisem apa temari boh? I can't believe it. Starshina Gavrilo, prestiozastro criminalo. Ya sabumu ne palo kalem tu.Ayo madro, usia domizza inspectora, ili incidente. Jo, to pa mala. Ni yao tai li, du mian chao yao li kwa. Ya, bibi. Yo pi gong mi. Ya. Pi gong mi. Okay. Oh, shit.啊等等别上去嘛。别是也来了弄的情况希望都要跌到我。哎呀。OK。来买的。Urka!Please help me, Eddie. Still alive. Don't die, go back. A trouble with Marisho. A caristan's okay, okay. Nah, my man, go. Skam. Skam, yeah, my man, go. Then I pick a heavy min chow. Then I lay by and bow. A pidoila. What?ပြောင်းပြီးသွားရလေခုနဘာမှတော့မလဲရောခုနပြန်သွားမလဲစပြန်စရတာဆိုရင်ပြင်းစရာကြီးกว่าပြီးသွားရလာဒီလောက်နဲ့
Qua ta kei pi toa yi a song da ma lao yi. Okay. Di ni video ro di lao yi wa na song no chan do a song da le ma la ba ne. Okay, along me chan sai nai go subscribe lu wi dang so chi ba ya. Okay. Bye bye.